ဟုတ်ကဲ့ခင်ဗျာယခုရှိမှတ်မဲ့သင်ခန်းစာကတော့ရှေ့လိုင်းတစ်ခုကိုပရိုဗိုလီယံအသုံးပြုပြီးတော့လက်ကైအပေါင်းများပါတဲ့ဝင်လေးဖြစ်အောင်ဖန်တီးဖို့ဖြစ်ပါတယ်လေ့လာကြအောင်ဒါကတော့ ARC ရှေ့လိုင်းတစ်ခုပါယခုလိုမျိုးရေးဆွဲရပါတယ်ဒါဆိုရင်ရပါပြီသူဒီ object ကိုမြင်အောင်လို့ယခုလို online ပါတယ်တန်ကူလာအွန်လိုင်းတော့ယခု4000လေးဖြစ်သွားပြီးတော့ lunch ကကိန်းကိန်းလေးကိုတွေ့လိုက်မယ်ဆိုရင်ယခုလိုမျိုး4000အပြားလေးဖြစ်သွားပါတယ်ဆစ်မန်လိုင်းကိုတော့ဒူမျိုးများထားမှအဆင်ပြေမှာပါမော်ဖန် list တဲ့ brand မှာ HVO တိုင်း60 degree ကစားလိုက်တော့ယခုလိုမျိုးဖြစ်သွားပါတယ် speaker လုံးလေးပါပြလုံးလေးကိုအလဲကိုရွှေ့ပါတယ်တူတဲ့ဟာ alignment နဲ့ဟာ spacing 2ပါအခုလိုမျိုးပက်လက်ကြောင့်အသုံးပြုပြီးတော့ copy ပွားလိုက်တာအရန်ဝင်ဆင်ပြပါတယ် copy ရေးတဲ့ခုနှစ်ခုပါဒါဆိုရင်ရရှိမြင်ရတဲ့ spear လုံးလေးကိုပေါင်းဆက်ပါမယ်ဒီမှာတော့ common object တွေကခုနှစ်ကိုအသုံးပြုပြီးပေါင်းဆက်ပါတယ်ယခုလိုမျိုးတစ်ခုချင်းကိုဆွဲလို့တာနဲ့ပေါင်းစည်းပြီးသားဖြစ်သွားပါတယ်ဒါဆိုရင်ရှေ့လရောင်းလေးကိုဒီနေရာပြန်ထားလိုက်ပါပြီနောက်တစ်ခုကတော့ material ပါ material ယခုလိုမျိုးအကြောင်းပြောနေပါတယ်ခုကဆင်းရောင်တစ်ခုကခင်းရောင်ပါဒါဆိုရင်လက်ရှိမိနာရဲ့2ယောက်ချက်2ခုလုံးကိုတစ်ခုစီရောင်ပြောင်းထည့်ကြည့်ပါတယ်ဒီစီတော့ဘာမှဖြစ်သေးပါဘူးအဲဆိုရင် 3 object 2ခုကိုပေါင်းဆက်ပါမယ် portfolio မှာလက်ရှိအတိုင်းသုံးပြုလို့မရပါဘူး morphin list ရဲ့ active poly ပါအဲ့တော့မှ common object တွေက portfolio ပေါ်လာတာပါ set pick နဲ့ယခုလိုမျိုးလဲလို့ဘယ်ယူချက်ခါမှာတော့3 object နှစ်ခုစုံရနေရာမှာယခုလိုမျိုးပေါက်ထွက်သွားပါတယ် color ကတော့ဂျန်ခဲ့ပါတယ် minor 2နဲ့ one wheel တိုင်း copy ကုလိုက်တော့ခုလိုမျိုးဖြစ်သွားပါတယ်ဒါဆိုရင်ပေါက်များပါတယ်လက်ကန်ငွေလေးတစ်ခုကို proportion ကိုအသုံးပြုပြီးတော့ဖန်တီးလို့ရပါပြီဆက်ပြီးတော့လေ့လာပါ